ငွေရအားမင်္ဂလာပါအိမ်ကကလေးတွေစားဖို့အတွက်ထိုင်းဖက်ကဖောက်ခောက်ဆွဲကြော်ထားတဲ့ဝီတီလေးဖြစ်ပါတယ်ပါဝင်တဲ့ပစ္စည်းကတော့ခိုင်ချက်ပြထားတဲ့အတိုင်းပေါ့နော်အရင်ဦးဆောင်ခောက်ဆွဲကိုပြုတ်ထားမယ်ပေါ့နော်ပြုတ်ထားတဲ့ခောက်ဆွဲကြက်သွားလို့ရှိအယောင်လှရအောင်ပဲစီလေးနှဲထားလိုက်မယ်ပေါ့နော်တဲအိုးပူလာပြီးဆိုရင်စီထဲပါမယ်ကြက်သွန်ဖြူထည့်ပါမယ်ဝက်ကြေနဲ့ကြော်မယ်ဆိုတော့ဝက်ကြေလေးပြန်ထည့်လိုက်ပါမယ်ရှင်ပပလေးရတဲ့ငရုတ်တီကိုထည့်ပါမယ်ပြီးရင်အရသာတက်ပါမယ်တကြားအရသာမောက်ခယူစီပဲငံပြားရည်ထဲလို့ပြီးသွားပြီဆိုရင်ပပလေးရတဲ့တရုတ်ကြက်သွန်နေကြီးကိုထည့်လိုက်ပါပြီးရင်ကဖောင်အရွက်ဆိုင်ကိုပေါ့နော်ထပ်ပြီးထည့်လိုက်ပါမယ်နောက်ဆုံးပဲစီနဲ့နယ်ထားတဲ့ခောက်ဆွဲကိုပေါ့နော်ထပ်ထည့်လိုက်ပါမယ်ခောက်ဆွဲကတော့ကြက်နေပြီးသားဆိုတော့အကြာကြီးကြော်စရာမလိုပါဘူး10မိနစ်လောက်ပဲပေါ့နော်ကြော်ရမယ်